မင်္ဂလာပါညီလေးမင်္ဂလာပါပဲရောက်ရှိနေကြတယ်ဒီနေ့ဒီနေ့ကကိုခန့်ရဲ့ဘယ်နှစ်မြောက်လဲတော့မသိဘူးပါနော်ကိုတော့မပြောအဲ့ရသူ့ရဲ့မွေးနေ့ကိုရောက်နေတာပါမွေးနေ့ရဲ့အလှူပေါ့ဒီမှာဓမ္မဝိဟာရမှာရှိတဲ့တိန်ကျောင်းကိုသူကမတည်တယ်တိန်တရားမတည်တယ်ပြီးလို့ရှင်အိမ်တော်စု260အတွက်ဆန်စီစာငရုတ်တာအဲ့ဒါတော့အလှူမျိုးတွေသူအလှူလုပ်တာအဲ့ဒါကိုရီးယားလာပြီးတော့ပါဝင်အားဖြည့်တာပါမွနေစုတောင်းကကိုခန်းကဒီမွနေမှဒီနောက်နှစ်ပေါင်း100မကသူရဲ့ချစ်တော်မိသားစုနဲ့အတူသူရဲ့နုမညာမောင်နှမတွေနဲ့အနုမညာအလုပ်တွေရောလူမွေးရဲ့အလုပ်တွေရောပရဟိတအလုပ်တွေရောအများကြီးဒီချက်မကလုပ်နိုင်ပါစေအကယ်ဒမီစုကြီးလည်းအမြန်ဆုံးရပါစေကိုကတော့သူ့ကိုအိမ်ထောင်ကြားစီချင်ပါတယ်မိမလည်းရပါစေလို့တော့ဆုတောင်းပါတယ်အဲဆုတောင်းတော့ပြည့်မလားမပြည့်ဘူးလားတော့မသိဘူးအဲ့တော့ပြည့်စည်ခြင်းလားဆိုတော့ပျောက်ထက်နေရတာတော့အထီးကျန်တယ်လေဒါပေမဲ့ तू ကတော့ဒီသူ့ရဲ့ညီတွေသူ့ရဲ့ညီမတွေညီကိုမောင်နှမတွေနဲ့တော့ तू ကတော့ပျော်နေတာပါပဲဒါပေမဲ့ကျွန်တော်ကတော့အိမ်တော်ပြည့်စည်ခြင်းပါတယ် तू ဟုတ်တယ်ရတယ်အိမ်တော်ကိုတော်တော်လေးကြည့်တင်မယ်အွယ်ရောက်ပြီပါလေဟုတ်ဟုတ်ကိုခန့်ကြတော့ဒီလိုအိမ်တော်ပဲသူနဲ့မှာတည်တည်နေတယ်အကူကတော့အများကြီးနားလည်မှုရှိတဲ့လူပါလူပဲဖြစ်ဖြစ်ဒါပေမဲ့သူ့စိတ်ထဲမှာဘယ်လိုမျိုးပုံစံကိုတိုက်လဲဆိုတော့သူ့ရဲ့ drinker ဟိုတော့ကိုယ်လည်းမသိနိုင်ဘူးလေဟုတ်လားသူ့ရဲ့စိတ်ထဲမှာရှိတဲ့ drinker ပုံစံမျိုးကတော့တမျိုးရှိနေမှာပေါ့အဲ့ဒါတော့ကိုယ်လည်းမသိတော့ဘူးဒါပေမဲ့အကုန်လုံးလည်းတော့သူ့ကသကားစတာဖြစ်အောင်တော့သူနေနိုင်တဲ့မြင့်မြတ်ခြင်းတစ်ယောက်ပါသူ့ရဲ့စိတ်ထားဘယ်လိုဖြစ်ကြလဲငယ်တော့တိုင်းမျိုးတွေဆိုတော့အလိုလိုက်ပါလာပေါ့အရင်အရန်လိုလိုက်နိုင်တာဟိုကကျွန်တော်တို့စိုးတယ်ကျွန်တော်တို့ကြီးကြတယ်ဆိုလို့ရှိရင်လည်းသူတို့ကအမြဲအလိုလိုလိုက်တယ်လိုလိုက်တဲ့အထက်မှာပါပါတယ်သူချစ်တဲ့လူဆိုလို့ရှိရင်တော့ပူလို့တော့မလိုလိုက်အောင်ပါပေါ့ဟုတ်ဟေးဟေးဟေးဟောကြတော့တိုင်းဟိုဘုရားဖြစ်စေခြင်းနဲ့တိုင်းနောက်ပဲသူကငယ်တာမျိုးလေးဖြစ်ဖြစ်ချင်းတာတော့မဟုတ်ဒီနေ့လေပဲလေပဲဒီလေးသူက level 2တော့မဖြစ်ချင်ပါဘူးသူကငယ်တာကိုပဲဖြစ်ချင်ပါတယ်ဘယ်တော့မှဒါဆိုင်တော့ဘူးအပိတာပါပြောပြတယ်သူကိုခက်တာအဲ့နောက်ပြောပြတယ်ပြောပြရင်လည်းကိုကလှက်လှက်ထွက်သွားတာဆိုအဲ့တော့ဘာပြောချင်တာလားမသိပါဘူးတယောက်နဲ့နေရတာသူကြိုက်လို့ဗောတယောက်တဲ့သမားတွေလူမျိုးကြီးပဲလှုပ်ချင်နေနေမှာဗောကိုယ်တော်မှသူ့ရဲ့ခြေရနေရင်ကောင်းမလားဗောလူမျိုးကြီးပဲလောက်ရင်ကောင်းမလားစဉ်းစားရတယ်။ကိုကြိုက်တော့အဲ့လိုကိုကြိုက်နေရင်ဟိုနေတယ်နေနိုင်ပါ့။နေနိုင်အောင်တော့ကြိုးစားရမှာဗော။နေနိုင်မယ်တော့မထင်ပါဘူး။ကိုကိုရော။အဲ့တော့ဒါစနေနေ့ခပိုင်းဒီကောင်းပါလေ။ဒီကနေ့ဆက်တော့မှာတော့ဒီတစ်ချင်းအပေါ်နောက်ခုရေကုန်ဆိတ်လောက်ချလို့ရေကုန်ဆိတ်လောက်ချတယ်ဆိုတာကအိုးကိုရီးယားတော့တကယ်ပါကဘာကြီးနေကောင်းပါစေဆိုတော့တချင်းကဒီကိုဗစ်ကာလမှာစိတ်တက်တည်ကြသွားတယ်ဆိုတော့လူတွေကိုစိတ်တက်တည်မြင့်တင်ပေးဖို့အတွက်ကိုရီးယားစီဆိုတဲ့အချိန်မှာရက်ကွေးလက်တွေ့အချိန်မှာလည်းကိုကတကယ်ကိုကိုကိုတိုင်းစိတ်တက်ကိုမြင့်တင်ထားပြီးမှသူများကိုလည်းစိတ်တက်ကိုမြင့်တင်ပေးလို့ရမှာအောင်ကိုကိုတိုင်းစိတ်တက်ကိုမြင့်တင်ပြီးတော့အဲ့တချင်းလေးတွေကိုရိုက်ခဲ့တယ်ဆိုခဲ့တယ်အဲ့တော့ရင်ခုန်တယ်ဆိုတာကတော့ကိုရီးပေးတဲ့ message ကတကယ်ကိုအမှန်ပေးလိုက်တာအဲ့ဒီပုံမှာပြိတ္တတွေစီကိုရောက်ချင်တာရောက်တည်ပြီးတော့ပြိတ္တတွေစီရဲ့တုံ့ပြန်မှုကိုကျွန်တော်တို့ကကြားချင်တာအဲ့ဒါရင်ခုန်တာပါဟုတ်ဒီတစ်ချက်ကိုရဲ့ကြောပြန်ပထမဆုံးငင်းရလို့ကြမ်းမှုပြောလို့ရပါတယ်ဟိုအကူကဆိုတော့မဟုတ်ဘူးလေတရုတ်ဆောင်တယောက်ပါဒါပေမဲ့ပထမဆုံးလှုပ်ရှားမှုတစ်ခုအနေနဲ့ဒီကိုဗစ်ကာလရဲ့အလိုမျိုးစိတ်တက်မြင့်တရေတခြင်းအကျိုးပြုတခြင်းပေါ့အဲ့မှာစပြီးလှုပ်ရတယ်ဆိုတော့ကိုရဲ့ကြောပြန်ပထမဆုံးလို့လည်းပြောလို့ရပါတယ်ဟုတ်ဟုတ်ကဲ့လေးတော့မျောလင်းထားပါတယ်ပြောလို့မျောလင်းထားကြပရိသတ်တွေလည်းမျောလင်းထားတာရှိတယ်ကျွန်တော်လည်းမျောလင်းထားပါတယ်ဘလို့ပဲဖြစ်ဖြစ်ပါအနည်းပညာဆိုတာကတခြင်းဆိုတာပဲဖြစ်ဖြစ်လို့ရှင်ရိုက်တာပဲဖြစ်ဖြစ်ဟုတ်လား VCD ရိုက်တာပဲဖြစ်ဖြစ်ဒါတွေကအကုန်လုံးအနည်းပညာနဲ့လုံးနဲ့ဆက်ဆက်နေတာပါပဲအဲ့ဒီပုံမှာကိုကတော့အနည်းပညာကိုလူလူစားစားနဲ့ကိုတက်နိုင်ဆုံးဖြစ်အောင်ကျွန်တော်ကအဲ့ line ကတော့မဟုတ်ဘူးလေအဆိုတော့ line တော့မဟုတ်ဘူးဒါပေမဲ့အကောင်းဆုံးဖြစ်အောင်တည်ဆိုထားပါတယ်အကောင်းဆုံးဖြစ်အောင်ကျွန်တော်မုတ်တီတရားလေးထပ်ပြီးတော့စိတ်တက်ကိုမြင့်တင်တဲ့ပုံစံမျိုးနဲ့ကျွန်တော်စီဆိုထားပါလဲပြန်အဲ့ဒါကိုအားပေးပေးကြပါအောင်ကြည်ပေးကြပါအောင်လို့ပြောချင်ပါတယ်အတန်သေးတဲ့အချိန်မှာအားရခဲ့လားဒီတစ်ချက်ပေါ်မှာဟုတ်ကဲ့ရခဲ့ပါတယ်
ဟုတ်ဟိုအရင်တော့တော့တချင်းနေဆိုဘူးတယ်လေပြန်ဆိုတဲ့အချိန်မှာတော့9နှစ်10နှစ်လောက်ကြာသွားပြီဆိုတော့စတူဒီယိုမှာဒီဆိုရတဲ့အတိုင်းအတာတစ်ခုကတော့အခက်အခဲလေးတွေတော့ရှိခဲ့ပါတယ်အတန်လေးပြန်ပြီးတော့မမာနိုင်သေးတဲ့အချိန်တွေရှိတယ်ဆိုတော့ပြောမယ်ဆိုလို့ရှိရင်ကိုလိုချင်တဲ့အတန်လေးတွေမရတဲ့ဟာမျိုးတွေလည်းရှိပါတယ်ဒါပေမဲ့ဂျင်နဲ့အားရမှုတော့ရှိပါတယ်ဟုတ်ဟုတ်ကဲ့အဲပရိသတ်တွေကိုအဲ့ဒီချင်းနဲ့မှာပါတဲ့အတိုင်းပဲဟိုနာကျင်ကြရရှိနေလေဆိုလို့ရှိရင်လည်းအဲ့ဒီပုံမှာပဲအများကြီးမခံစားပါနဲ့ဟိုပြန်ထနိုင်အောင်ကြိုးစားပါအကုန်လုံးအတူတူလက်တွဲပြီးတော့အတူတူကျွန်တော်တို့ရဲ့ဒီကဘာကြီးနေမကောင်းတဲ့ဟာကိုအကုန်လုံးနေကောင်းအောင်ကျွန်တော်တို့အကုန်လုံးရှောင်လန်းကြပါမယ်ဖြတ်တန်းကြပါမယ်လို့ကျွန်တော်ပြောချင်ပါတယ်ပရိသတ်တွေအားပေးပေးကြပါအဲ့ဒီချင်းလေးကိုလည်းနားထောင်ပေးကြပါကျွန်တော်ရဲ့အနည်းပညာအလုပ်တွေကိုလည်းစောင့်ကြည့်ပြီးတော့အားပေးပေးကြပါလို့ပြောချင်ပါတယ်ဒီကဘာကြီးနေကောင်းပါခင်ဗျာဟုတ်ကဲ့လောက်ခဲ့လေအဲအခုပထမဒီအနုပညာလောက်ကိုဒီဟာကိုပြန်ထွက်လာတဲ့အချိန်မှာအဲအားလေးလောက်တော့ကျွန်တော်မမှန်မှန်ထားပါဘူးအနုပညာကြီးကိုအဲအနုပညာကြီးကိုအဲဒီမှာကျွန်တော်ရဲ့တငယ်ချင်း producer ကျော်ကျော်တော်မီပေါ့လေတော်မီကနေကျွန်တော်စာအိတ်လေးနဲ့လာပေးတယ်အဲအားလေးကိုကျွန်တော်ဝမ်းသာတယ် PT ဖြစ်တယ်အဲအားလေးကိုကျွန်တော်တင်ထားတယ်နေပြီးတော့ကျွန်တော်လုပ်လို့ရတဲ့အချိန်မှာအလှလုပ်မယ်ဆိုပြီးတော့စိတ်ထဲမှာယူရထားတယ်ယူရထားတဲ့အတိုင်းကျွန်တော်ဟိုတနေ့ကကျွန်တော်အိမ်မှာမိတွေကျွန်တော်ရည်စည်းပြီးတော့ဆုံးကတ်တယ်ဘလို့ရှင်အမျိုးတွေနဲ့လည်းကျွန်တော်ပြန်ပြီးတော့ပြန်တွေးရတယ်အဲ့ဒါလေးကိုတော့ကျွန်တော်လုပ်ဖြစ်ပါတယ်အဲ့ဒီအတွက်လည်းအဲ့ရလုပ်တဲ့ကုသိုလ်ကောင်းမှုတွေကိုလည်းပြည့်သက်တွေကိုကျွန်တော်အမြောက်ပေးဝေပါတယ်ဟုတ်သာဓုခောင်းနိုင်ကြပါစီဗျာဟုတ်အမေမရှိတော့ဘီမဲ့လေအမေအတွက်ကိုရတဲ့ပထမဆုံးရတဲ့အနုပညာကြီးလေးကိုပထမဆုံးအမိအတွက်အလှလုပ်ပေးရတာတကယ်ကိုဝမ်းသာပါတယ်အရင်တော့ကလည်းကျွန်တော်ဘာပဲရရပါကျွန်တော်အရင်တုန်းကတည်းကဟိုအနုပညာကြီးပဲဖြစ်ဖြစ်အကုန်လုံးတရှင်းသွားဆိုတာတော့ပဲဖြစ်အကုန်လုံးပတ်စံတယ်ရလို့ရှိရင်အမိကိုအမြဲတမ်းကျွန်တော်ကတော့နေကြပါအဖေရောအမေရောအမြဲတမ်းကျွန်တော်ကတော့နေကြပါဟုတ်ကိုအတွက်နည်းနည်းနဲ့တုံးစရာရှိလို့ရှိရင်ကိုကနည်းနည်းပဲယူထားပြီးတော့ကျန်တဲ့ဟာတွေကိုအမိကိုအမြဲတမ်းကျွန်တော်အံ့နေကြပါဟုတ်ဟုတ်ကဲ့ကျွန်တော်လုံးပါပါအခုဒီဇာလန်တွဲလေးလေးကျွန်တော်ရကုခန့်နဲ့ကျွန်တော်ရဆိုက်ရိုက်လို့ရပြီခါဆိုလို့ရှိရင်ရိုက်မယ်အဲ့ဒီဟာလေးကိုလည်းကျွန်တော်အမေအတွက်နှစ်နှစ်ပြည့်ကျွန်တော်ထပ်လုံးပါပါဟုတ်လို့ရှိရင်ကျွန်တော်စိတ်ကူးထားတဲ့အရာလေးကြီးလည်းရှိပါတယ်အမေအတွက်ရည်စူးပြီးတော့ဖျားတဲခြင်းနဲ့ဟာမျိုးတွေလည်းကျွန်တော်ရှိတယ်ဒါကြီးလည်းကျွန်တော်ခေါင်းထဲမှာရှိပါတယ်စိတ်ကူးထားပါတယ်ဖြစ်အောင်တော့ကျွန်တော်စူးစမ်းပါပါဟုတ်ကဲ့အကုန်လုံးငွေလေးတွေအနုပညာလုပ်တွေလုပ်ရင်းနဲ့ရလာလို့ရှိရင်ကျွန်တော်စူးစမ်းပါပါအဲ့လိုတွေလောက်ခင်ရတော့ဒါအနုညာကြီးရိုက်တယ်ပြီးတော့လည်းဟုတ်လားအမေအတွက်လည်းအလိုတန်းနေပြီးတောက်ချက်ဆက်လုပ်နေပါပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆက်လုပ်နေပါပါတန်းတန်းတော့ကြတော့ဒါလက်ခံပြီးသွားပြီဟုတ်ကဲ့လက်ခံပြီးသွားပါပြီအခုကုခန့်ဦးနဲ့လည်းပြောပြီးသွားပါပြီဟုတ်ကဲ့ဒီနေ့ကြာရိုက်ကြီးနေတယ်ရမယ်ရကူကွေးနေရပြီဆိုတာနဲ့အဲ့ဟာကိုစမလို့စိုက်ရမှာပါဟုတ်ကဲ့ကာရိုက်တာပါရောကာရိုက်တာတွေကတော့နည်းနည်းခက်ကြံကြကောင်းလေးတယောက်လို့တော့ပြောထားပါတယ်အတိအကျရလို့တော့ကျွန်တော်တေချာတော့ဇက်ကိုတေချာမပြောပြသေးဘူးကုခန့်ကကြိုက်ဖို့တော့တေချာသွားပြီတော့ကြောပြန်တရုတ်ဆောင်အနေနဲ့လောက်ရမယ်ရင်ခုံနေလဲဆိုတော့ကိုကတော့စိတ်ထဲမှာငါပြန်လုတဲ့အချိန်မှာတော့ငါအကောင်းဆုံးဖြစ်အောင်ကြိုးစားပြီးလုပ်မယ်ဆိုပြီးတော့ဟိုစိတ်ပူထားပါတယ်ကိုကလားခက်ကြံကြံလူကြံတယောက်လောက်ရမယ်ဆိုတော့ဒါသိတော့ဒါပါလေးခက်ကြံကြံလူကြံဆိုတာအဲ့လိုမျိုးဗီလိန်လားဘာလားအဲ့လိုမျိုးတော့မဟုတ်ဘူးဗီလိန်ဘက်တော့မပေါင်းသေးဘူးထင်တယ်ဒါပေမဲ့တခြားတော့မသိရသေးဘူးကာရိုက်တာကိုလေသိရလို့ရှိရင်ကိုပြောပြပါမယ်ဟုတ်အပြိတက်ကိုကျေးဇူးများကြီးတင်ပါတယ်အခုလက်ခံပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့လူပညာလုပ်တွေကျွန်တော်ရှေ့ဆက်ပြီးတော့ရိုးသသားနဲ့ကျူးကျူးဆဆကျွန်တော်လုပ်သွားပါမယ်အဲ့အတွက်လည်းကျွန်တော်အားပေးပေးကြပါအောင်လို့ပြောချင်ပါတယ်အကုန်လုံးကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့